မင်္ဂလာပါဒီနေ့တော့ကျွန်တော်တို့ဆမ်ဆန်လောက်ထားတဲ့လူတစ်ခုတောင်းမှဖြစ်ပါတယ်အဲဒီလူပွဲမှာကျွန်တော်တို့တူတူလိုက်မဲ့သူကတော့ touch phone ကကိုရဲဖြစ်ပါတယ်ဆိုတော့ကိုရဲကိုကျွန်တော်တို့အခုတစ်ချက်ဆောင်နေတယ်ပြီးလို့ရှိရင်ကျွန်တော်တို့နဲ့တူတူဖန်နေရတော့ပြီးတော့ဘာတွေလူလုံးမယ်ဆိုတော့တစ်ချက်ကြည့်လိုက်ကြဆိုတော့ကိုရဲရောက်ပါပြီဟုတ်မင်္ဂလာပါဒီနေ့ဘယ်သွားလို့มาလဲလေဒီလိုင်းသားရကဇန်ကဇန်ဆန်ကလေးနေတယ်ယူဆမ်ဆန်တော့လည်းပါတော့ဟုတ်တယ်ရှာတော့လေအားလုံးသူချင်းကိုချင်းမှာဖြစ်ပါသူချင်းကိုချင်းဖြစ်ပါတယ်ကင်မရာလေးဖယ်လိုက်ပါအောင်ရုပ်လေးအဲဘေးဆန်ရီဗျူကတထူးနိုင်ဖြစ်ပါတယ်မင်္ဂလာပါအဲခုဆိုလို့ရှိရင်တော့ကျွန်တော်တို့ဟာလူမဲနေရာရောက်ပါပြီဒီမှာပါအော်ဒါတော်တော်မမြင်ရဘောကျွန်တော်ဒီလိုပြလိုက်ဒီမှာ Samsung နဲ့တူဝေမြောက်ကူဖြစ်ပါတယ်ဒီမှာ Samsung ဖယ်လိုက်ရောက်နေပါပြီဒီမှာကိုရဲပါYeah.
နဲ့ကျွန်တော်မီဒီယာအနေနဲ့ကျွန်တော်တက်ခွင့်ရတာခွင့်ယူပါတယ်ပြီးတော့ဘာလို့အတွေးမြင်တဲ့တွေလည်းရတယ်ပေါ့နော်အဲကျွန်တော်အနေနဲ့ကျွန်တော်ရဲ့ fan တွေလည်းပြောနေတာအချို့ကိစ္စတွေမှာကျွန်တော်မှလည်းတာဝန်ရှိနေပါတယ်အမေ my ဒီနေ့ video လောက်ပါပဲဆုံးချစ်တဲ့ကျေးဇူးတင်ပါတယ်အားလုံးပဲ see you next video လောက်ပါ see you next video